ပထမဦးဆုံးပေါ်ထွန်းလာပြီးတော့လုံမြောက်နယ်မြေတွေကိုဖန်ပြီးရရှိခဲ့တယ်။အခုကရင်ပြည်နယ်ကြီးမှာလည်းပဲလုံမြောက်နယ်မြေတွေများစွာရနေပြီ။ချင်းပြည်နယ်မှာလည်းလုံမြောက်နယ်မြေတွေများကြီး။နော်။ကရင်ပြည်နယ်မှာလည်းလုံမြောက်နယ်မြေတွေများကြီး။တနင်္လာရီတိုင်းပဲခူးတိုင်းနောက်အညာဒေသရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်စားတဲ့မြန်မာနိုင်ငံအသီးသီးမှာလုံရောက်နေပြီအများကြီးပေါ်ထွန်းလာခဲ့ပြီ။ကောင်းကောင်းပြောမယ်ဗျာစကားကိုပြည်သူလူထုနားလဲအောင်အနှစ်ချုပ်ပြောရင်မြန်မာနိုင်ငံကို3ပုံပုံလိုက်2ပုံကလုံရောက်နေပြီဖြစ်နေပြီ။မြန်မာနိုင်ငံကို3ပုံပုံလိုက်2ပုံကလုံရောက်နေပြီဖြစ်နေပြီ။အခုမင်းအောင်လိုင်အုပ်ဆိုးထားနိုင်တာမင်းအောင်လိုင်အုပ်ချုပ်ထားနိုင်တာတပုံလောက်တောင်မရှိတော့ဘူး။အဲ့ဒီမြန်မာနိုင်ငံကို3ပုံ2ပုံလောက်ကိုလုံမြောက်နယ်မြေဖြစ်အောင်ဖန်တီးရယူနိုင်ခဲ့တာဘသူတွေလဲဆို PDF တွေနဲ့တိုင်းသားလက်နက်ကိုင်တွေ UNG CIB UNCC မဟုတ်ဘူးကဲမြန်မာနိုင်ငံရဲ့3ပုံ2ပုံလောက်ကိုလုံမြောက်နယ်မြေရရှိပြီဆိုတော့အဲ့ဒါ CIB ကမိုးကြွှေကိုတွေသူတို့ LD ကလူတွေကိုဗျာLD ကအမျိုးသမီးတွေ LD ကအမျိုးသားတွေဟောပကဖတွေပါဖတွေနေရာတွေပေးမြို့နယ်အုပ်ချုပ်ရေးနေရာတွေပေးအဲ့လိုနေရာတွေလျှောက်ပေးပြီးတော့လျှောက်အုပ်ချုပ်ခိုင်းတကယ်လည်းအဲ့ဒီလွန်မြောက်နယ်မြေဖြစ်အောင်တိုက်ထားတာက PDF ခေါင်းဆောင်တွေ PDF အဲ့ဒီလွန်မြောက်နယ်မြေပေါ်ထွန်းလာအောင်အသက်တွေချွေးတွေရွာတွေမြို့တွေကိုပိတ်ဆက်ထားရတာကအဲ့ဒီနယ်မြေခံပြည်သူလူထုတွေနယ်မြေခံပြည်သူလူထုတွေရဲ့သဘောဆန္ဒကိုကျော်လွန်ပြီးတော့နယ်မြေခံပြည်သူလူထုတွေရဲ့သဘောဆန္ဒမပပဲနဲ့နယ်မြေခံ PDF တွေရဲ့သဘောဆန္ဒကိုကျော်လွန်ပြီးနယ်မြေခံ PDF တွေရဲ့သဘောဆန္ဒမပပဲနဲ့ဒီ CRP ကပြည်သူကိုလည်းမျက်ကွယ်ပြုတယ်နော်လက်နက်ကိုင်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေကိုလည်းမျက်ကွယ်ပြုတယ်။လက်ရှိမြေပြင်မှာမီးရှို့တပ်ဖြတ်ခံနေရတဲ့ပြည်သူတွေရဲ့မျက်နှာကိုလည်းမျက်ကွယ်ပြုပြီးတော့သူတို့လှုပ်ချင်တာတွေရှောက်လုံတယ်။သူတို့လှုပ်ချင်တာတွေလိုက်ရှောက်လုံနေတယ်အဲ့ဒီ CRB ကအဲ့ဒီလိုလှုပ်ချင်တာတွေလှုပ်ပြီးရင်သူတို့ကပြည်သူဆိုပြီးလွှတ်လွှတ်ချတယ်။တကယ်တော့ပြည်သူရဲ့သဘောဆန္ဒဘာတစ်ခုမှမပါဘူး။ဝင်ကြီးတယောက်ခန့်နဲ့ပြည်သူရဲ့သဘောဆန္ဒမဟုတ်သူတို့ကသူတို့ကောက်ခန့်တာသူတို့ကောက်ခန့်ပြီးမှဝင်ကြီးဖြစ်လာမှဩဒါပြီဘာဝင်ကြီးညာဝင်ကြီးသူတို့ကောက်ခန့်ပြီးမှဘာအတွင်းဝင်ညာအတွင်းဝင်သူတို့ကောက်ခန့်ပြီးမှဘယ်ကပဖာရီပကဖာရီလားပြည်သူကသူတို့လှုပ်ချင်တာလှုပ်ပြီးမှပြည်သူကသိရတာဗျပြည်သူရဲ့သဘောဆန္ဒတခုမှမပါဘူးဒါပေမဲ့သူတို့ပါဇက်ဖျားမှာပြည်သူဆိုတာကတော့ဘုံတို့မချအောင်တကယ်လို့ UNG CRB UNCC ကိုယ်တိုင်ကိုကမင်းအောင်လိုင်ထက်တော်ဆိုးသေးတယ်မင်းအောင်လိုင်အာနာယူတယ်ဆိုတာကတမိုင်းအဆက်ဆက်ထဲကိုကအာနာယူတာမဆန်းဘူးနော်နေခွင်းကစပြီးအာနာယူတယ်ဟောပြီးရင်စောမောင်အာနာယူတယ်ပြီးရင်တန်းရွှေအာနာယူတယ်ပြီးရင်သိမ့်စိန်အာနာယူတယ်ပြီးရင်မဲအောင်လိုက်အာနာသူတို့အာနာယူခဲ့တာကမဆန်ဘူးနှစ်ပေါင်း80တောင်ကျော်ခဲ့ပြီဘာဆန်းလို့လဲဒီစစ်အာနာရှင်တွေအာနာယူတယ်စစ်အာနာရှင်တွေအကြမ်းဖက်တယ်တတ်ဖြတ်တယ်ဆိုတာကအလုံးသိပြီးသားယိုးနေပြီဒါဆန်းမှာမဆန်းတာဒါပေမဲ့ဆန်းတာကအာနာရှင်ကိုမကြိုက်လို့တော်လှန်ပါတယ်ဆိုတော့ဒီလုံကြီးဝိပင်နီဝိအယတ္တာတွေကိုကအာနာယူနေတာကအဲ့ဒါဆန်းတယ်ဘုံတို့ကပါဇက်ကပြောတာကအာနာရှင်ကိုမကြိုက်လို့တော်လန်တာလို့ပြောကြတယ်တုံးကြတယ်လေဒါပေမဲ့မင်းအောင်လိုက်ထက်စိုးနေတာကအဲ့ဒီ UNG CRB UNCC ပဲပြည်သူစကားတလုံးမှန်းမထောင်အကုန်လုံးသူတို့လှုပ်ချင်တာတွေလှုပ်တယ်ပြီးတော့သူတို့ကမြေပြင်မှာနေတာလားဆိုမဟုတ်ဘူးလေးပေါ်မှာနေတာလေးပေါ်မှာနေတာသူတို့ရဲ့ယုံတွေကလေးပေါ်မှာရှိတာဘုံအဲ့လိုပြောလို့စိတ်ဆိုးလဲမတက်နိုင်ဘူးဒါမှန်တာပြောရင်ချမ်းသာပါပဲเนาะအဲ့လိုပြောလို့စိတ်ဆိုးလဲမတက်နိုင်ဘူးမှန်တာပြောရင်ချမ်းသာပါပဲသ
သူတို့ကလေပေါ်မှာရှိတယ်သူတို့ရဲ့ယုံတွေကလေပေါ်မှာရှိတယ်တကယ်တမ်းအလုံးလုံးနေတာကတကယ်တမ်းခံနေရတာက PDF တွေတိုင်းသားလက်နက်ကိုင်တွေပြည်သူတွေနော်တကယ်တမ်းအလုံးလုံးနေတာက PDF နဲ့တိုင်းသားလက်နက်ကိုင်နဲ့ပြည်သူတွေတကယ်တမ်းခံနေရတာကလည်း PDF နဲ့တိုင်းသားလက်နက်ကိုင်နဲ့ပြည်သူတွေပဲခံနေရတာသူတို့ကမြန်မာနိုင်ငံရဲ့လက်ရှိကောင်းတဲ့ဆိုးတဲ့တန်တခုမှမခံရအောင်ဒါပေမဲ့နှမ်းဖြူတာကသူတို့ဖြူတယ်အဲ့ဒီကအကျိုးတွေကိုတော့သူတို့ခံစားရတယ်နော်တစ်ပင်ဆိုင်တာလည်းသူတို့မပါဘူးရေလောင်းတာကလည်းသူတို့မပါဘူးဒါပေမဲ့အသီးသီးလာရင်တော့အဲ့ဒါသူတို့ပိုင်တယ်လို့လို့တာအဲ့ဒါကိုဖော်ဖို့တော့မကြိုက်တာပဲအဲ့ဒါကိုမကြိုက်ဘူးဒီတစ်ပင်တရသည့်မသိခင်တော့ဒီတစ်ပင်ကိုကြည်တော့မသိဘူးပြုတ်ပြင်းထိမ့်သိမ့်မှမသိဘူးဒါပေမဲ့ဒီသေးရပင်ကတဲတီးတီးလိုက်တော့သူတို့ပိုင်တယ်လို့လို့တာအခုအဲ့ဒီအချိုးမျိုးတွေအဲ့ဒီအာနာရှင်ပုံစံတွေနဲ့မြို့နယ်တိုင်းမြို့နယ်တိုင်းကိုတပဖားတွေပကဖားတွေရှောက်ခတ်အပ်ပြည်သူကကြိုက်လားမသိမကြိုက်လားဒီ PDF တွေကကြိုက်လားမသိအဲ့မှာ PDF တွေနဲ့ပါဖားပါကဖားတွေနဲ့ရန်ခဏခဏဖြစ်တယ်နေဦးတော်လိုက်မှပြည်သူတွေအာယုံနောက်လေဦးတော်လည်းရေကိုလှူရမ်းတဲ့ပြည်သူတွေအခုအာယုံနောက်ကုန်ပြီဟာအယူကြီးစရာပြဘာဒီမှမသိဘူးရန်နေလျှောက်ဖြစ်နေတချို့မလှူကြတော့ဘူးအာယုံနေနောက်ကုန်ဟာပီရီယနဲ့ပကပပပါတွေနဲ့ရန်နေဖြစ်ကြတတ်ကြဖြတ်ကြဖမ်းကြစီးကြနေခဏခဏပဲဒါတွေကဘုံဘုံတို့မဟုတ်တမ်းတရားတွေလျှောက်ပြောနေတာမဟုတ်တာတကယ်ခဏခဏဖြစ်နေကြတာလုံးဝဖုံးမရဖိမရတော့လို့ရှိရင်သတင်းမီဒီယာပေါ်ရောက်လာပြီဆိုရှယ်မီဒီယာပေါ်ရောက်လာနဲမှာမနေတာအဲလိုမလိုလားအပ်တဲ့ပြဿနာကြီးဘာကြောင့်ဖြစ်လာသလဲဆိုရင်အတိကဆီယာဘေးကြောင့်ဆီယာဘေးကသူတို့လှုပ်ချင်သူတို့လှုပ်တယ်ပြည်သူကိုတစ်ခုမှမတိုင်မြင်ဘူးပြည်သူကိုတစ်ခုမှမရွေးကောက်ဘူးပြည်သူရဲ့သဘောဆန္ဒကိုဘာတစ်ခုမှမယူဘူးသူတို့လှုပ်ချင်သူတို့လှုပ်ပြီးပြီးရင်အဲ့ဒါပြည်သူလှုပ်တယ်ပြောတာပြည်သူလှုပ်တယ်ပြောတာဒါပေမဲ့ပြည်သူရဲ့သဘောဆန္ဒတခုမှမပါဘူး။ပြီးရင် PDF တွေကိုလည်းပဲကိုကြီးဆောင်မခြင်းနှုတ်ကြီးဆောင်မခြင်းတခုမှမရှိဘူး။ PDF ခေါင်းဆောင်တွေကိုမေးကြည့်အယူကြီးဆရာပေးအယူစီစီဘမာနေတယ်လို့မေးကြည့်မသိဘူး။စကားပြောဘူးလားလို့မေးကြည့်မသိမပြောဘူး။အဲ့ဒီလောက်ထိကိုပြစ်ထားတာ။ကိုကြီးဆောင်မခြင်းလည်းမရှိဘူးနှုတ်ကြီးဆောင်မခြင်းလည်းမရှိဘူး။ပီရီယက်တွေနဲ့တိုင်းရင်းသားတွေခမရစစ်တာတိုက်နေရတာသူတို့ရဲ့ခေါင်းဆောင်တွေကိုသူတို့တစ်ခါမှမတွေ့ဘူးသူတို့ရဲ့အစိုးရနဲ့သူတို့စကားတစ်ခါမှမပြောဘူးကစင်နာကြီးဒါပေမဲ့အဲဒီကရရှိလာတဲ့အကျိုးတရားတွေလွတ်မြောက်နေမြေတွေကိုကြတော့ဆီယာပေးကနှမ်းဖြူတယ်ဗျာနှမ်းဖြူတယ်ပြီးရင်တို့ရဲ့ဘယ်ဟာမှမသိတဲ့ NLD ကလွတ်တော်အမတ်တွေမြို့နယ်တွေခရိုင်တွေတိုင်းတွေကိုသွားမင်းတို့အမပအဖသွားလို့သွားအဲ့မှာပကဖသွားလို့နေမြေခံပြည်သူတွေကဘယ်လိုလုပ်ကြိုက်မှာလဲနေမြေခံ PDF တွေကဘယ်လိုလုပ်ကြိုက်မှာလဲအရင်တော့ကအဲ့ဒီပအဖပကဖခေါင်းဆောင်တွေကဘယ်မှနေလို့နေမှမသိဘူးအော်လွမြောက်နေမြေလဲပေါ်လဲပေါ်လာရောလွမြောက်နေမြေလဲရလဲရောအဲ့ဒီ LND အမတ်တွေကဘယ်ကထွက်လာမှမသိအဲ့ဒါအမှန်တရားတွေပဲဘုံဘုံတို့အခုလက်ရှိလေအဲ့ဒီပါပါပကပတွေကအခုပညာပြနေတယ်တဲ့အာနာပြနေတယ်ဟာမင်းအောင်လိုက်ကိုတော်လန်တာကအာနာချင်းအာနာချင်းကိုမကြိုက်လို့တော်လန်တာလीဗျာအဲ့တော့ဒီစီယာဘေးနဲ့ပကပပါပတွေကအာနာပြန်ပြနေတယ်ဆိုတော့ဘာလို့တော်လန်တော့မှလို့ဒါဆိုရင်ရှင်းနေပြီသားပဲကောင်းဝင်ကရှင်းချင်းလေးလေအာနာရှင်ကိုမကြိုက်လို့အာနာရှင်ကိုတော်လှန်တာအဲ့ဒါကိုနောက်ထပ်အာနာရှင်ပြန်ပေါ်လာတယ်ဆိုတော့ဘာလုပ်မလဲအဲ့ဒါဘာလို့တိုက်တော့မလဲရှင်းရှင်းလေးအခုကခေါင်းစဉ်တည်ထားတာကအာနာရှင်ကိုမကြိုက်လို့တော်လှန်နေဆိုပြီးခေါင်းစဉ်တည်ထားတကယ်တမ်းမြေပြင်ပေါ်မှာဖြစ်ပျက်နေတာကအာနာရှင်ကိုမကြိုက်လို့တော်လှန်နေတာနဲ့မတူတော့ဘူး။ဘာနဲ့တူနေလဲဆိုတော့မင်းအောင်လိုက်လဲအာနာရှင်ဒီဘက်အုပ်စုကလည်းအာနာရှင်။နာမည်တက်ပြောရင် UNGC ရပြီ UCC ကိုယ်တိုင်ကိုကအာနာရှင်။
哎呦，没有来了，安娜先，安尤吉，安尤吉吉西亚贝格嘞，安娜先，安娜先，安娜先进，阿蒙的亚里，阿嘎达的亚牛的呢，带你的呀。阿那些马路拉的都个奶奶里边去，好了，哎呦一片的。他们说的阿古表的特点是因这个呢 DVDTV 那有嘛电脑的不过一切看没表的不过也难没表你啊不过不过 NUGC 还被 NUGC 个阿包叉钱都表你啊不过 DVDTV 那有嘛过这个呢电脑的多拍几家